มิงลาบอทบะด้วนซีตะดินซีซิงก็นี่ชูชูไล่บาเรทบะด้วนมาผิดบัวเกเดปี่ดูคู่กันต้นหลั่นซิยะเฉินเนริเนเฉลัดริโกสุซีต้งตัดเดซับไปตัวมาบอจนงก็รอคุนหนองบอဒီဘက်အော်တိုဘာလာကုန်နဲ့နိုမာပထမဘက်အတွင်းမှာတော့ Operation 1027နဲ့အတူကချင်ပြည်နယ်ရှမ်းမြောက်စကိုင်းတိုင်းနဲ့တောင်ပိုင်းစစ်ဒေသတွေမှာဖြူဟာမြောက်စခန်းသိမ်းပွဲတွေတပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်မှုကိုဒီနဲ့အထက်တွေနဲ့အပြင်းထန်ဆုံးရသတပတ်ဖြစ်ခဲ့သလိုတိုင်းဒေသမှာမိတ်တပ်ဖွဲ့တွေပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့အောင်ပွဲတွေလည်းအများကြီးရရှိခဲ့တဲ့ကာလဖြစ်ခဲ့ပါတယ်။စုစည်းထားတဲ့မှတ်တမ်းတွေအရကချင်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း29ပွဲ၊ကရင်နီကယားပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း3ပွဲ၊ကရင်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း22ပွဲချင်းပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း4ပွဲ၊စကိုင်းတိုင်းမှာထိတွေ့တိုက်ပွဲပေါင်း29ပွဲ၊တနင်္လာရီတိုင်းမှာထိတွေ့တိုက်ပွဲပေါင်း22ပွဲ၊ပဲခူးတိုင်းမှာထိတွေ့တိုက်ပွဲပေါင်း31ပွဲ၊မကွေးတိုင်းမှာထိတွေ့တိုက်ပွဲပေါင်း11ပွဲ၊မန္တလေးတိုင်းမှာထိတွေ့တိုက်ပွဲပေါင်း32ပွဲ၊မွန်ပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း2ပွဲနဲ့ရှမ်းပြည်နယ်မှာထိတွေ့တိုက်ပွဲပေါင်း153ပွဲတို့ဖြစ်ပေါ်ခဲ့ပါတယ်။ကချင်ပြည်နယ်မှာ KIA ဟာ Operation 1027နဲ့အတူဟန်ချန်ညီစစ်စင်ရေးတွေဆောင်ရွက်နေပြီးတော့ KIA နဲ့ကချင်ပြည်တွေရဲ့ပူးပေါင်းအဖွဲ့တွေအနေနဲ့မြကြီးနာဗမော်လမ်းမကြီးကိုထိန်းချုပ်ဖို့နဲ့လိုင်စာအနီးကဖြူဟာကုန်းတွေကိုတင်ပိုက်ဖို့ထိုးစစ်တွေစခန်းသိမ်းတိုက်ပွဲတွေဇက်တိုက်ဆင်နွှဲနေပါတယ်။ပြီးခဲ့တဲ့အော်တိုဘာလ31ရက်နေ့ကစစ်ကောင်စီရဲ့အဓိကရှေ့တန်းစခန်းတစ်ခုဖြစ်တဲ့ခန်းတော်ရဲစခန်းကို KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်တင်ပိုက်နိုင်ခဲ့ပြီးလက်နက်ခဲရအမြောက်အများရရှိခဲ့တယ်လို့ကချင်တော်လှန်ရေးသတင်းရင်းမြစ်တွေကဆိုပါတယ်။ကချင်ပြည်နယ်မှာရှိတဲ့စစ်ကောင်စီစခန်းတွေကို KIA ပူးပေါင်းအဖွဲ့ကပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီဘက်ကလည်းလေကြောင်းနဲ့ပြန်လည်တုတ်ပြန်နေပါတယ်။အသေးစိတ်သတင်းအချက်အလက်တွေကို KIA ကထုတ်ပြန်ထားတာမျိုးမရှိပေမဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ဆက်ကချင်နဲ့စကိုင်းနယ်ဆက်တွေမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပေါ်နေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီဘက်ကလည်းလိုင်စာမြို့အနီးတစ်ဝိုက်ကိုတိုက်လေရင်တွေနဲ့ဘုံကျဲတိုက်ခိုက်နေပြီးထိခိုက်မှုတချို့ရှိတယ်လို့ Operation 1027စာမျက်နှာကတရားဝင်ထုတ်ပြန်ထားပါတယ်။Operation 1027နဲ့ဟန်ချက်ညီစွာပဲစကိုင်းတိုင်းအထက်ပိုင်းမှာအော်တိုဘာလာကုန်မိုင်းကလေးက AA KIA APSJF စတဲ့မဟာမိတ်တပ်ပေါင်းစုတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာထိုးစစ်တွေစတင်နေခဲ့ပြီးယနေ့အထိပြင်းပြင်းထန်ထန်တိုက်ပွဲတွေဖြစ်ပေါ်နေပါတယ်။တိုက်ပွဲတွေမှာလည်းနှစ်ဖက်အကြဆုံးတွေရှိနေတယ်လို့ဒေသကာကွယ်ရေးတပ်တွေကဆိုပါတယ်။အော်တိုဘာလ28ရက်နေ့မှာပဲစကိုင်းတိုင်းထိချိုက်မြို့နယ်မှာမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီထိတွေ့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီနေ့မှာပဲခင်ဦးမျိုးနယ်ကမကြီးတုံပြူစခန်းကိုကာဝေးတပ်ပေါင်းစုတွေကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးလက်နက်ခဲယမ်းတွေသိမ်းဆည်းရမိခဲ့ပါတယ်။နိုဝင်ဘာလ1ရက်နေ့မှာစကိုင်းတိုင်းနေရာအနှံ့ပြားရှိစစ်ကောင်စီတပ်တွေအလင်းဝင်မှုစာရွက်တွေကိုဒရုန်းနဲ့ကျဲချပြီးဖိတ်ခေါ်မှုတွေလှုပ်ဆောင်ခဲ့တယ်လို့မြောက်ဒေသခံကာဝေးသတင်းရင်းမြစ်တွေကအတည်ပြုထားပါတယ်။နိုဝင်ဘာလ3ရက်နေ့မှာတော့စကိုင်းတိုင်းကောလင်းမြို့နယ်မှာရှိတဲ့စခန်းများ၊ကလေးမြို့နယ်မှာရှိတဲ့စခန်းများနဲ့ဟ ோம் လင်းမြို့နယ်မှာရှိတဲ့စစ်ကောင်စီဗျူဟာကုန်းတစ်ခုကိုပြည်သူ့ကာကွယ်ရေးတပ်တွေနဲ့မဟာမိတ်တပ်ဖွဲ့တွေပူးပေါင်းပြီးတော့ထိုးစစ်ဆင်တိုက်ပိုက်မှုတွေလှုပ်ဆောင်နိုင်ခဲ့ပြီးလက်နက်တချို့နဲ့ခဲယမ်းအမြောက်များသိမ်းဆည်းရမိခဲ့တယ်လို့ကနဝူးတွေကသိရှိရပါတယ်။ဟန်ချက်ညီစစ်စေးရဲတွေနဲ့အတူစကိုင်းတိုင်းအတွင်းထိတွေ့တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒေသခံစစ်ရေးသတင်းရင်းမြစ်တွေကသိရပါတယ်။မကွေးတိုင်းမှာလည်းတိုက်ပွဲတွေပြင်းထန်နေပြီးပေါင်မြို့နယ်မြိုင်မြို့နယ်တဝိုက်မှာစစ်ကြောင်းထိုးနေတဲ့စစ်တပ်နဲ့ဒေသခံကာကွယ်ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေပြီးနှစ်ဖက်အကြဆုံးတွေလည်းရှိနေပါတယ်။နိုဝင်ဘာ2ရက်နေ့ကပဲမြိုင်မြို့နယ်ကန်နီရွာပြူစောတိစခန်းကိုဝင်တိုက်ပြီးစစ်ကောင်စီတပ်သား10ဦးသေဆုံးပြီး2ဦးအရှင်ဖမ်းမိခဲ့တယ်လို့မြိုင်ပကဖကထုတ်ပြန်ထားပါတယ်။ကံကောပတ်မှာလည်းနိုဝင်ဘာ3ရက်နေ့မှာ Operation 1027ဟန်ချက်ညီစစ်စင်ရေးအဖြစ်မင်းရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစခန်းရှိစစ်သားများရဲများအားလုံးတိတ်ဆုံးကလက်နက်တွေသိမ်းပိုက်ရရှိခဲ့တယ်လို့ကနဦးထုတ်ပြန်ထားပါတယ်။မကွေးတိုင်းမှာလည်းဟန်ချက်ညီစစ်စင်ရေးတွေတလိုင်းပြီးတလိုင်းလာမယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ MNDAA အပါအဝင်မြောက်ပိုင်းမဟာမိတ်၃ဘွဲ့ရဲ့1027စစ်စင်ရေးကြီးဟာအရှိန်အဟုန်ပြင်းစွာဆက်လက်ဖြစ်ထွန်းနေပါတယ်။ထိတွေ့တိုက်ပွဲပေါင်းရာနဲ့ချီဖြစ်ပေါ်နေပြီးနောက်ဆုံးရရှိထားတဲ့သတင်းထုတ်ပြန်ချက်များအရအော်တိုဘာလ28ရက်နေ့ကနေနိုဝင်ဘာ3ရက်နေ့ထိထိတွေ့တိုက်ပွဲတွေမှာချင်းရွှေဟော်မြို့ဖောင်းဆိုင်မြို့တိန်နီမြို့နဲ့ကျူကုတ်ပန်ဆိုင်မြို့လေးမြို့ကိုတိမ့်ပိုက်ထိန်းချုပ်ထားနိုင်ပြီးစစ်တပ်စခန်း100ကျော်ကိုလည်းရရှိထားပြီးဖြစ်ပါတယ်။စစ်ကောင်စီတပ်သား100ဦးထက်မနည်းတိတ်ဆုံးခဲ့သလိုတန်ချက်ကကားနဲ့တင်ကား6စီးစစ်သုံးကား8စီးအပါအဝင်လက်နက်ကြီးလက်နက်ငယ်အမြောက်အများနဲ့ခဲယမ်းအမြောက်အများတိမ့်ဆဲရမိထားတယ်လို့ Operation 1027စာမျက်နှာကတရားဝင်ထုတ်ပြန်ထားပါတယ်။ထူးခြားချက်အနေနဲ့တိုက်ပွဲတွေမှာတည်ရင်စခန်းတချို့နဲ့ပြည်သူစစ်တချို့ဟာတံပြန်တိုက်ခိုက်တာမျိုးမရှိဘဲအစုလိုက်ပြုံလိုက်လက်နက်ချအလင်းဝင်လာကြတာဖြစ်ပါတယ်။
และนั่นจะเลี้ยงเวลาเลยสกังสิเนี่ยพิจูเสียด้วยหาเลยยากันนั้นสิเนี่ยพิจูทรียาสีบาร์เลยชาวเมียวเนี่ยมันเลยเนื้อจะมาสีเลยมุกผิวหามาเลยสกังสิเนี่ยมหาไม่ปูบังตะเพรียจ้าแต่เพรียเปลี่ยนแทนเลยสกังสิกาที่นานเลยจ้าเลี้ยงเนื้อเปลี่ยนด้วยลายเปลี่ยนเม็ดสายดูมีอันเนี่ยเส้นเปลี่ยนเปลี่ยนแค่เนื้อเลยที่ตากันเลยก็สบายเลยนอกจากมีเนื้อมาเลยเปลี่ยนอุลเลนปะกะสกุลาเลยสกังสิสจางโอมันเลย PDF เนี่ยที่อันนั้นเลยปูบังตะเพรียก้าจ้าเปลี่ยนไทยก็เข้าจ้าแต่เพื่อเปลี่ยนแทนผิดบ้านเนี่ยสกังสีปากาแต่จะกากาดสีเปียสีตัวบีสตองเป็นเดชูเนี่ยและนักเขียนเดชูก็เลยยาสีทับไปเลยยังคุณหนูมาตรงยันเนี่ยที่สี่ยันเนี่ยฮะสี่สันนายโมจูซานเนี่ยบีแต่เพื่อสลับผิดบ้านเนี่ยไปเลยพันสียามีเยตองเป็นวิโก้สกุลตาเป็นเนี่ยลูก MDY PDF ก็ทุบเปลี่ยนทับไปเลยกันยังปีเนี่ยมาเลยเจ้าจีดีตาธรรมหาตัวมาไต่เปรย์พี่บอลเนี่ยกันยังเนี่ยปกติเสพเชคเลยคนในยาดาไต่เปรย์ด้วยสกังสีปากาเสียเสือทำเนี่ยตีส่งแดงยาเกลือลูกฮันดาวีพีดีเอฟก็ทุบเปลี่ยนทาวาเลยก็เลยเนี่ยจ่ายเงินจีมาเลยที่ด้วยไต่เปรย์เสพเชคบอลเนี่ยนับพักจ่าส่งเลยชิวาเลยหน่วยมันเนี่ยยังนี่กับเวทายมีมันเนี่ยจะมาสีเลยกุยลงในสแคนเนี่ยกันเนี่ยอันยาวสแคนโอ้โหติงไปไล่เดลูกทะเลเนี่ยทับบอลเนี่ยวาเลยยันนี่ที่เลยไต่เปรย์เสร็จแล้วพี่ป้อนเนี่ยบีกันยังปีเนี่ยมาเลยสี่เอชเนี่ยเต็มมาเนี่ยลูกทะเลยาชีบาเลยกันยังปีเนี่ยที่จะเนี่ยโมบีเนี่ยตอนนี้เราได้หน่วยมาเลยที่ด้วยไต่เปรย์แค่สี่พี่ป้อนเนี่ยบีจะพี่เปลี่ยนทางเราไปสี่เลยลูกสี่เอชทะเลยังไม่ได้ก็สบายเลยหน่วยมาลาซามายที่พิจารณาสแตนวิยาสกังสีจะเพื่อเว้นในอาวุธมันในที่ใกล้ตีส่งเก็บีแต่จะกัดติงกาชาวสีที่อันนั้นเสมามาแล้วนาจีเวป่าวเองแล้วนั้นในอันนั้นจะละทำมันในติงเสนางเก็บไว้สกังสีประกาศลิซ่าชาวอุทิแล้วนาชาลิ้งเวลาบีสตูเป็นลิซ่าในบาพันซียามีทับไว้แต่บางด้วยสกังสีเชื่อใจสักแค่ที่อันนั้นสั่งอาวุธมันในติงไปนางเก็บจะตีสียาบาร์เลยขมิ้น